တရားဆရာအောင်တရားနှလုံးသွင်းခြင်းတရားပဲအာယုံပြုခြင်းယနေ့သာသနာတော်နှင့်2568ခုနှစ်မြန်မာတို့ရဲ့ဝဟကောစာတက္ကရဲ1386ခုနှစ်ဝါကောင်လစံ25ရက်လပြည့်နေ့ခရစ်နှစ်2024ခုနှစ်ဩဂုတ်လ19ရက်တနင်္လာနေ့ရန်ကုန်တိုင်းဒေသကြီးလှေကုန်းမြို့နယ်တာယာကုန်းအုပ်စုပရဲကောကြီးရွာရန်ကုန်မန္တလေးအမြန်လမ်းမိုင်းတိုင်းတင်းမြင်ဆောင်တည်ဓမ္မရန်တိမောဂုတ်ရေတာကြောင်းတိုက်ချီအတွင်း၌နစ်စင်မပြည့်စည်ရင်ကျင်းပပြလို့အပ်တော်ဝါတွင်ကာလတတိယအချိန်မြောက်တန်ဃာတော်များဆိုင်ရာကမ္မထန်နိပြဓမ္မကတိကတဏ္ဍနေလာစင်မပြတ်စည်ရင်ကျင့်ပပြုလို့အပ်သော45ချိန်မြောက်ဓမ္မရန်တိမောဂဝိပဿနာ10ရက်အဋ္ဌထံအလောတင်အလောပေအထူးတရားစခန်းပွင့်ကြီး10ရက်မြောက်သောအောင်ပွဲနေ့ဤ10ရက်မြောက်သောအောင်ပွဲနေ့အဖို့ဤညနေပိုင်၄နိုင်ခွဲမှ၅နိုင်ခွဲအချိန်ထိဟောကြားအပ်တော်နိဒာနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မတင်ငနေပါဠိတော်ဝိသုဒ္ဓိမေအထကရာနဲ့မဟာတိကာမဟာတတိပဋ္ဌာန်ပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်တော်နိဗ္ဗာန်အရသာတွေ့အောင်ရှာတရားတော်မြတ်တာတော်ဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်ပြီးရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သစ္စာဓမ္မဒေသနာများကိုနားလည်နားနိုင်ကြပါစေ။နားတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းကျင့်ကြံကြိုးကိုပွားများအားထုတ်ပြီးဤဘဝဤခန္ဓာနဲ့ပင်ကัจจသုံးပါးမှကြော်လွှားတော်မူနိုင်ကြလျက်သွားလျာလာလျာဘေးမတိယမခအန္တရာယ်ကင်းဖြစ်ရှင်ပြီးအရိယာပုဂ္ဂိုလ်ထုပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအစစ်ကြီးတွေဖြစ်ကြပါစေလို့သစ္စာဓမ္မဖြင့်ကျေးဇူးမဆက်မီမှာမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှေ့ဥစွာမေတ္တာပို့လွတ်အပ်ပါれအလုံးကျမ်းမာချမ်းသာသာသနာပြုတော်မူနိုင်ကြပါစေမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှေဥစွာမေတ္တာပို့လွတ်ပြီဆိုတော့သစ္စာဓမ္မဖြင့်ဆက်လက်ပြီးတော့ကျေးဇူးဆက်ရမှာဖြစ်ပါတယ်တို့အားလုံးသောယောဂိတရာဇင်အပေါင်းတို့နေစဉ်နဲ့အမြကိုစွမ်းနိုင်သမျှဒါနသီလဘာဝနာဆိုတဲ့မြတ်ကောင်းမှုအလီလီကျိုးစားမရောပွားများအထုတ်နေကြတယ်ဆိုတာဘာလို့ခြင်းလို့ပါလဲအဲ့တော့နိဗ္ဗာန်လို့ခြင်းလို့
Ara neiman lo chen lo sura. Tura gong lo pombong lo tu a lung pyo su ni jare. Neiman ha bheda wa shida le lo me ye. Nyi e re to bo. Neiman bheda wa shiva le. Ara nyi e re to bo sura. Nyi e mu nam yo shida lo maya men no. Ara nyi e mu nam yo ga ba le. Namateka ki le ta ma nye e chen. Namateka vada le. E namateka khanda dhokha ma nye e chen. Namateka vada le. Ara ki le ta ma nye e chen. Khanda dhokha ma nye e chen. Sura di neba namyo ma. Ki le ta ma nye e re neba. Sura ka ta kille te nirodho nebhan na lo pali doga da lo piya thare. Kille taro I nirodho chau chin nyen chin di nirodho nirodha te sami wadro kini piyo yin nebhan ni I. Kille ta chau nyen de ta bogo palo ka le nebhan ho. Kille ta ma nyen I de ta bogo palo ka. Ara kille ta ma nyen I de Tabaligo, Nia, Ragili Dama, Nira, Nibango, Mine, Suraga, Shindong, Miara, Betty Miare, Kayang Dura, Shindong, Miare, Niban, Baniba Malay, E. Divaga, Kana, Dokama, Nira, Niban, Suraga, Tima, Yare, Niban, Baniba Malay, ဒါဖြင့်ရှင်တော်မြင်ရတဲ့နိဗ္ဗာန်နဲ့တေမရတဲ့နိဗ္ဗာန်ဒါကရှင်တော်မြင်ရတဲ့နိဗ္ဗာန်ကိုတော့တဥပါတိတေတနိဗ္ဗာန်လူကတော့မသေးသေးဘူးပေါ့နော်လူကတော့မသေးသေးဘူးဒါပေမဲ့ပေါ်လာတဲ့အပိဓာန်သမုတ်စေတာဗဟန်နဲ့ကိလေသာကိုအပိဓာန်ပယ်တတ်ထားနိုင်တဲ့ သူတော်ကောင်းကြီးတွေကြတော့ဘယ်လိုအာယုံဓမ္မတွေနဲ့ပဲတိုက်တိုက်ဘယ်လိုလောကဓာတ်တွေနဲ့ပဲကြုံကြုံတဲ့ကိလေသာအာတော်တရား၄ပါးအပိဓာန်ပယ်တတ်ပြီးတော့အရဟတမအရဟတဘုဝိနမောင်ကိဉ္ဝတ်ပြီးတော့မလေးတံဖိုလေးတံမြင်ပြီးတော့ ဖြစ်ဖြစ်အဆုံးဖြစ်တဲ့နိဗ္ဗာန်ကိုလေးချိန်လေးခါမြင်ထားတဲ့ပုဂ္ဂိုလ်ကြီးကြတော့ဘယ်လိုလောကဓာတ်အနေနဲ့ပဲကြုံကြုံအဲ့ဒီလောကဓာတ်ကိုအကြောင်းပြုပြီးတော့မှတာယာခြင်းပြမခြင်းဆိုတဲ့လောဘဒေါသပူလောင်မှုတွေသူတို့တဏ္ဍာမှာပေါ်ပါအောင်မလားမပေါ်နိုင်တော့ဘူးအဲ့ဒါလူကတော့မသိသေးပါဘူး ဒါမှကိလေသာကသိသွားပြီလူကတော့မသိသေးဘူးသွားတာလာတာပျော်တာဆိုတာရှိနေရပဲဒါဝိနည်းကကိလေသာကတော့ဘယ်လိုလောကဓာတ်နဲ့တွေ့လောဘဒေါသမောဟတဏ္ဍာမာနတိတိအစရှိတဲ့ကိလေသာကဘယ်လိုအကြောင်းတစ်မျိုးနဲ့တိုက်နေတိုက်နေဘယ်တော့မှကိလေသာကပေါ်မလာဘူးဘယ်လိုနည်းနဲ့တိုက်တိုက်ဥပမာဆိုကြပါစို့ယောဂီတို့ရဲ့ ခီရာရုခောပမတုတ်တန်နဲ့ပြောမယ်ဆိုရင်ဟိုအစေးတွေချောင်းနေတဲ့ချောက်ပြီးသားတစ်ပင်ကိုလွှမ်းနေပဲတိုက်တိုက်ပစိန်နေပဲခုတ်ခုတ်ဓာတ်နေပဲခုတ်ခုတ်ကြိုက်တဲ့အရာဘုရင့်နဲ့တွေ့ပစေတော့ချောင်းနေတဲ့တစ်ပင်ဟာဘာနဲ့ခုတ်ခုတ်အစီးတွေအရေးတွေထွက်ပါအောင်မလားမထွက်တော့ဘူး ဘာကြောင့်လဲလို့ပြီးတော့အစီးတွေခံသွားပြီးချောက်သွားပြီးဒီတိုင်းပဲဖရာယန္တာအရိယသူတော်ကောင်းကြီးတွေရဲ့ခန္ဓာဟာဘာနဲ့တူလဲဆိုတော့အစီးချောက်နေတဲ့တိပ္ပိလေတူတယ်ဘယ်လိုလောကရန်ဆိုတဲ့ချွန်တက်တဲ့အရာဝတ္ထုဘာတွေနဲ့ပဲတွေ့လို့နေပါစေဖရာယန္တာအရှင်မြတ်ကြီးတွေရဲ့နှလုံးသားထဲမှာပူလောင်ခြင်းဆိုတဲ့ဝါတနည်း
လောဘဒေါသမောဟတာယာချင်းပြမာချင်းအစရှိတဲ့ကိလေသာတွေဟာပေါ်လာယူထုံးစံမရှိဘူးဘယ်လိုလောကရနဲ့တွေ့လို့မှဝမ်းနေခြင်းဝမ်းသာခြင်းဆိုတဲ့သဘောလဲမရှိပါဘူးတဲ့မပေါ်တော့ဘူးတဲ့ဘာကြောင့်လဲလို့မေးတော့ကိလေသာအစေခံနေလို့၆နေလို့ဟုတ်ပြီနော်ဒါကြောင့်ဘုရားအရိယာတွေရဲ့ခန္ဓာဟာအစေ၆အစေခံနေတဲ့တပင်းကြီးနဲ့တူတယ်ဒါကြောင့်ဘုရားယန္တာတွေကြတော့သာဥပါတိတေတနိဗ္ဗာန်ကိုဒါအာယုံပြုထားနိုင်လူကတော့မတည်သေးဘူးကိလေသာကသိနေပြီငြိမ်းသွားပြီခံသွားပြီခြောက်သွားပြီပျောက်သွားပြီဘယ်လိုလောကရနဲ့တွေ့လို့မှပြန်မပေါ်တော့ဘူးဟုတ်ပြီနော်အဲ့ဒါကိုသာဥပါတိတေတနိဗ္ဗာန်တဲ့လူကမတည်သေးဘူးကိလေသာတေတာကိုပြောတာဟုတ်ပြီနော်တခါအနုပါရိသေတနိဗ္ဗာန်တဲ့ဒီဘုရားယန္တာအရိယသူတော်ကောင်းကြီးတွေဟာနောက်ထပ်တပံဒီဘဝဒီခန္ဓာကချုပ်ငြိမ့်သွားလို့ဒီခန္ဓာငြိမ့်အေးသွားရင်ဒီခန္ဓာချုပ်ပြီးရင်နောက်ထပ်ခန္ဓာပြန်ရတယ်လို့ထုံးစံမရှိတော့ဘူးအဲ့ဒါမဟာပရိနိဗ္ဗာန်လာနောက်ထပ်ခန္ဓာပြန်ရတယ်ဆိုတာထုံးစံမရှိတော့ဘူးနောက်ထပ်ခန္ဓာပြန်မရဘူးဆိုရင်နောက်ထပ်ဒုက္ခလည်းပြန်မရတော့ဘူးဒါကြောင့်နောက်ဒုက္ခတို့ရဲ့ချုပ်ရညင်ရသိမ့်ရသည်ဘာပါလဲအဲဒါကြောင့်ဒုက္ခနိရောဓောနိဗ္ဗာန်နဲ့ဒုက္ခတို့ရဲ့ငြိမ်းအေးတဲ့သဘောကိုဘာလို့ခေါ်ရလဲနိဗ္ဗာန်နဲ့အဲ့တော့ဒါတော့ဘုရားတို့စာလုံးပြောတဲ့အခါကျတော့အနုပါတိတေတနိဗ္ဗာန်ဒါကြောင့်နိဗ္ဗာန်ဘယ်နှမျိုးပါလဲ။ဟောနိဗ္ဗာန်နှမျိုးရှင်တို့မြင်ရတဲ့နိဗ္ဗာန်နဲ့သိမရတဲ့နိဗ္ဗာန်။ဟောအဲ့တော့ရှင်တို့မြင်ရတဲ့နိဗ္ဗာန်ဆိုတာဘာငြိမ့်အေးတဲ့နိဗ္ဗာန်လဲ။ဟောသိမရတဲ့နိဗ္ဗာန်ဆိုတာဘာငြိမ့်အေးတဲ့နိဗ္ဗာန်လဲ။ဟုတ်ပြီဒါကြောင့်ကိလေသာမှငြိမ်းအေးတဲ့နိဗ္ဗာန်ကိုတော့သာဥပါတိတေတာနိဗ္ဗာန်ခန္ဓာဒုက္ခမှငြိမ်းအေးတဲ့နိဗ္ဗာန်ကိုတော့အနုပါတိတေတာနိဗ္ဗာန်ဟောဒါဖြင့်နိဗ္ဗာန်အရာသာတွေ့အောင်ရှာဒုံဒရာကောင်းတွေကတရားအထုတ်ကြတယ်ဒါနသီလဘာဝနာမြတ်ကောင်းမှုမျိုးစုံဆောင်ရွက်ကြတာဘာလို့ခြင်းလို့လို့ငါကောနိဗ္ဗာန်လို့ခြင်းနဲ့ဆိုရင်နိဗ္ဗာန်သဘောလောက်ကတော့ယောဂရုတိမိခေါင်းပြီးတော့ရှိထားဖို့တော့လိုတာပေါ့ဗျာနိဗ္ဗာန်ကြီးလိုချင်မှလည်းပြောတော့နိဗ္ဗာန်ကဘာမှမမသိတဲ့အခါကျတော့ယောဂရီလူအိမ်မက်မြင်တယ်လို့ပဲသိလားဟမ်အကန်းကအနဖားမပါဘူးပြောနေတယ်လို့ပဲဟမ်မွေးတွေကကန်းလာတဲ့ပုဂ္ဂိုလ်ကနွားနို့ကိုအယောင်ခွဲပြနေတယ်လို့ဖြစ်မှာပေါ့ဒီတိုင်းမဲ့ယောဂရီရဲ့နိဗ္ဗာန်ရဲ့သဘောတရားကိုဘာမှနားမလည်ပဲနဲ့ဘုရားရှိရောက်ရင်နိဗ္ဗာန်မဲ့ဘုရဲ့တို့တို့မိဘနဲ့ဘုရဲ့တို့တို့နဲ့ပြောလာလိုက်တဲ့ဗုဒ္ဓဘာသာတွေကပါဇက်ကိုအမြုပ်ကိုထွဲလို့ဘာနိဗ္ဗာန်မှလည်းသူတည်လဲတည်တာမဟုတ်ဘူးနားလဲလဲတာမဟုတ်သဘောလဲပေါက်တာမဟုတ်ဘူးသူများပါဇက်နဲ့လမ်းဆုံးနေတာဒါကြောင့်နိဗ္ဗာန်ရဲ့တန်ဖိုးအနှစ်သာရကိုတကယ်မသိတော့လည်းပဲတကယ်မလိုချင်ပါဘူးသူတို့ကအပြောနဲ့ပဲတကယ်လိုချင်တာပါဒါကြောင့်နိဗ္ဗာန်ရဲ့သဘောလေးကိုပဏာမရှင်းပြကဲကောင်းပြီအဲ့ဒါဒီကနေ့ကြားလိုက်ရတဲ့ဒီနိဗ္ဗာန်နှမျိုးမှာရှင်တို့မြင်ရတဲ့နိဗ္ဗာန်နဲ့သိမရတဲ့နိဗ္ဗာန်အဲ့ဒါဒီနိဗ္ဗာန်နှမျိုးမှာကဒုသရကောင်တို့ကဘယ်နိဗ္ဗာန်ကိုအရင်ရအောင်လုပ်ရမလဲဟုတ်တယ်လေရှင်တို့မြင်ရတဲ့နိဗ္ဗာန်မှာတစ်ချိန်တစ်ခါမှမရဘူးတဲ့ပုဂ္ဂိုလ်ဟာသိမရတဲ့နိဗ္ဗာန်ဆိုတာကို तू ရနိုင်မှာမလားအဲ့ဒါဖြင့်ရှင်တို့မြင်ရတဲ့နိဗ္ဗာန်ဆိုတာကဘာငြိမ့်အေးတဲ့နိဗ္ဗာန်ဒါကြောင့်မြတ်စွာဘုရားကဒီကိလေသာဆိုတဲ့သဘောတရားကြီးကိုအရင်ဆုံးမင်းတို့ငြိမ့်အောင်လုပ်ရမယ်တဲ့ဒါဖြင့်ကိလေသာကအကြောင်းတရားပေါ့ကိလေသာကခန္ဓာဒုက္ခကအကျိုးတရားကိလေသာကခန္ဓာဒုက္ခကယောဂီတို့ပုံပုံတို့အပါအဝင်32ဘုံတတ္တဝအနန္တခန္ဓာတွေအမျိုးမျိုးရခေါင်းအမျိုးမျိုးတွေရပြောင်းပြီးတော့မှ
ဒုက္ခအမျိုးမျိုးတွေကြုံတွေ့နေရတယ်ဆိုတာအလိုလိုကြုံတွေ့နေရတာလားအကြောင်းတရားကြောင့်လား gain အကြောင်းတရားကိုကြည့်လိုက်တော့အကြောင်းတရားဟာပုဂ္ဂိုလ်တတ္တဝါလားဓမ္မဟောအဲ့ဓမ္မကိုသိချာဆက်လိုက်တော့လဲဘာဓမ္မလဲမိတော့ကိလေသာဓမ္မဘာဓမ္မလဲဟောဒါပြန်ကိလေသာကအကြောင်းကိလေသာကခန္ဓာဒုက္ခကကိလေသာကခန္ဓာဒုက္ခကဟောဒါပြန်ဝိနတ်မှာယောဂိတို့ဘုန်းကြီးတို့ဝိနတ်မှာလေကိလေသာဆိုတဲ့အကြောင်းတရားတွေကိုငြိမ်းအီးအောင်မလုံနိုင်သေးသမျှကာလပတ်လုံးဟောဒီဘက်ကခန္ဓာဒုက္ခဆိုတဲ့အကျိုးတရားကတော့ငြိမ်းအီးနိုင်ပါမလားဒါကြောင့်အကြောင်းဖြစ်ရင်အကြောင်းချုပ်ရင်ဝိနမကိလေသာဆိုတဲ့အကြောင်းတရားရှိရင်ခန္ဓာဒုက္ခဆိုတဲ့အကျိုးတရားကပေါ်နေဥမာပဲဖြစ်နေဥမာပဲရနေဥမာပဲဟုတ်ပြီနော်ကိလေသာဆိုတဲ့အကြောင်းတရားကိုပယ်တတ်နိုင်ပြီဆိုရင်တော့ဟိုးခန္ဓာဒုက္ခဆိုတဲ့အကျိုးတရားရခြင်းပါလေဆိုတော့ရပါဦးမလားဒါကြောင့်အကြောင်းချုပ်ရင်အကြောင်းဖြစ်ရင်ဒါပြန်အပယ်လေးပုံဆိုတော့ဟိုငရေတိတ်တံပိတ္တအတုရကဲဆိုတဲ့အပယ်လေးပါခန္ဓာဒုက္ကဋိခန္ဓာရတာလေအလိုလိုလားအကြောင်းတရားကြောင့်ဟောဒါပြန်ဝိနည်းမှဖြစ်ပေါ်နေတဲ့ဒိဋ္ဌိနဲ့ဝစီကိစ္စဆိုတော့အကြောင်းတရားမပယ်တတ်နိုင်ရင်ငရေတိတ်တံပိတ္တအတုရကဲဆိုတဲ့အပယ်လေးပါခန္ဓာဒုက္ခကိုယောဂီတို့ပုံမှန်တို့မလို့ချင်ပါဘူးဆိုလို့ကရပါမလားဘလောက်ပဲစုတွေတောင်းတောင်းအပယ်လေးပါးကလွတ်ပြရစေလို့ဘလောက်ပဲတကူကြည့်ပါတယ်ဆိုတော့ဘုရားရှိပဲသွားပြီးစုတောင်းစုတောင်းအဲ့ဒီစုတောင်းကပြည့်မှာမဟုတ်ပါဘူးဘာကြောင့်လဲဆိုတော့အပယ်လေးပုံကိုဘုရားဖန်ဆင်းထားတာမှမဟုတ်ပဲယောဂီတို့ဘုံဘုံတို့ကိုအပယ်လေးပါးတရားဝါတွေကိုအပယ်လေးပုံရောက်အောင်ဘုရားကတွန်းချတာမှမဟုတ်ဖရားရဲ့ပယောဂနဲ့အပယ်လေးပုံရောက်တာမဟုတ်ဘူးလေခွေးကြောင်ကြက်ဝက်ငရဲဒိဆံပိတ္တအတုရကယ်တွေဖြစ်ကြရတယ်ဆိုတာဖရားရဲ့ပယောဂမှမဟုတ်ပဲဟွଁကိုဝိနကကိလေသာဆိုတဲ့အကြောင်းတရားကြောင့်အပယ်လေးပါဆိုတဲ့အကျိုးတရားကြီးပေါ်လာအဲ့ဒါဖရားရှိသွားပြီးတော့မှစုတွေတောင်းတော့ဖရားကဟာအပယ်လေးပုံငါဖန်ဆင်းထားတာလည်းမဟုတ်ဘူးတရားဝါးတွေအပယ်လေးပုံရောက်တာလည်းငါရဲ့ပယောဂလည်းမဟုတ်ငါကဟိုမင်းတို့တော်တော်ဆိုးတဲ့ကောင်တွေတွားกว่าမင်းအပယ်กว่าလို့ငါကတွန်းချတာလည်းမဟုတ်ဘူးဟောပြီးတော့အပယ်လေးပုံကိုငါဗျာလှုပ်ထားတာလည်းမဟုတ်ဘူးတဲ့ငါဗျာဖန်ဆင်းထားတာလည်းမဟုတ်ဘူးငါဗျာကဘယ်တော်ကုန်းမှလည်းပဲအပယ်လေးပုံကျစေတည်းလို့ငါဘယ်တော့မှလည်းပဲအဲ့လိုမလှုပ်ခဲ့ဘူးလှုပ်လို့လည်းမရဘူးတဲ့သူ့ဝင်းတဲ့ကကိလေသာအကြောင်းဓမ္မအကြောင်းအပယ်လေးပါဆိုတော့အကျိုးဓမ္မပေါ်လာအပယ်လေးပါးဆိုတဲ့အကျိုးဓမ္မကိုပယ်တတ်ခြင်းငြိအေးခြင်းတော့အပယ်လေးပါးရောက်ချောင်းဖြစ်တဲ့ဒိဋ္ဌိနဲ့ဝိသေကိစ္စအစရှိတဲ့ကိလေသာကိုဒုသူတော်ကောင်းတို့ပယ်တတ်နိုင်အောင်ကြိုးစားရမှာဟုတ်မလားဒါပြန်ကိလေသာကအကြောင်းဩအပယ်လေးပါးခန္ဓာဒုက္ခကအကြောင်းဖြစ်ရင်အကြောင်းချုပ်ရင်ဒါပေမဲ့အကျိုးဒုက္ခတွေမလို့ကျင်တော့ဘူးဆိုရင်တို့ကဘာကိုတတ်ရမှာလဲ။ဟာအကြောင်းကိလေသာကိုတတ်ရမှာ။ဒါကြောင့်ဗုဒ္ဓဘာသာဟာဘာဝါဒရှိတယ်လဲလို့မေးရင်အကြောင်းတဝါဒ။ဟေးဗုဒ္ဓဘာသာဘာဝါဒရှိလဲ။အကြောင်းတဝါဒ။တို့ကအကြောင်းနဲ့အကျိုးကိုကြည့်လိုက်ရင်လေဗုဒ္ဓဘာသာတော်တော်များများဟာလေအကျိုးကိုတော့အတော်ကြောက်ကြတယ်။အပယ်လေးပုံအပယ်လေးပါဆိုတဲ့အကျိုးကြီးကိုကြောက်မှကြောက်တယ်ဆင်းရဲမှကြောက်တယ်ကတ်သုံးမှနဲ့တွေ့ရမှကြောက်တယ်ရပ်ပစ်ရှိမှနဲ့တွေ့ရမှကြောက်တယ်ဒါတွေကအကျိုးတရားတွေပဲအပယ်လေးပါကတ်သုံးမှရပ်ပစ်ရှိမှယန္တုမျိုး၅ပါးဝိပဿနာတရား၄ပါးပြဒနာတရား၅ပါးအနာမျိုး၆၆ပါးဒါတွေအားလုံးကအကျိုးတရားတွေဗျဟုတ်မလားအဲ့ဒီအကျိုးတရားတွေကအလိုလိုပြတာလားအကြောင်းတရားကြောင့်ဒါပေမဲ့အကြောင်းတရားကဘယ်သူလဲမေးတော့ကိလေသာအကြောင်းတရားဘုသူတော်ကိလေသာကိလေသာပုဂ္ဂိုလ်တရားဝါလာဓမ္မ
အာနမလို့ရှင်ငရဲကြတာပဲထာဝရဘုရားကပဲဆွဲချလိုက်တာလို့လို့တမ္မာသမုဒ္ဒဘုရားကပဲဆွဲချလိုက်တာလို့လို့မဟာမြမာကြီးကပဲဆွဲချလိုက်တာလို့လို့မဟာဘိနကပဲဆွဲချလိုက်တာလို့လို့ဟိုနတ်ကမကျင်တဲ့လို့ကန်ချလိုက်တာလို့လို့ဒီနတ်ကမကျင်တဲ့လို့ပဲပြစ်ချလိုက်တာလို့လို့ဟိုလိုလိုဒီလိုလိုဟင်အော်ပြည့်တဲ့အခါကျတော့လည်းပဲအော်ဘယ်နတ်ပူဆိုရင်ဘယ်ဘုရားပူဆိုရင်ဘယ်ဘုရားကုပွဲဘု து လို့အားစသည့်အပြင်ဘုသူ့အပူဇော်ပတ်တရင်မဲ့အပယ်လေးပါးကလွတ်တော်မှာလို့လို့တို့စိတ်ထဲမှာလीအဲ့ဒါပုဂ္ဂိုလ်တ attva ပေါ်မှာတိတ်ပြီးတော့တောင်းတင်ကြတာတို့ဟာလीပုထုဇဉ်တ attva တွေကတိတ်ပုဂ္ဂိုလ်တ attva ပေါ်မှာတိတ်ဟိုတိတ်ပြီးတော့အာကုလွန်ခဲ့တယ်ပုဂ္ဂိုလ်တ attva ပေါ်မှာအမြင်လည်းလွန်ခဲ့တယ်အာကုလည်းလွန်ခဲ့တယ်အဲ့ဒါပုဂ္ဂိုလ်တ attva ပေါ်မှာတိတ်ပြီးတော့မှလွန်လွန်ခဲ့ခဲ့နဲ့ချစ်ချင်းမုန်းကြီးနေဖြစ်နေတော့ဘလို့မှအမှန်တရားကိုထွန်းဖောက်လို့ကမမြင်နိုင်တော့ဘူးသူတို့မှာဒီလိုဖြစ်ရတယ်ဟုတ်မလားဟဲ့ဒါကြောင့်ဘယ်တရားပဲပြမှာဘယ်သာဝရဘုရားကမှဒုက္ခဒုက္ခရောက်အောင်လည်းမလုပ်နိုင်ဘူးဒုက္ခလက်ကလည်းမကယ်တင်ပေးနိုင်ဘူးဒါဖြင့်ဒုက္ခဒုက္ခရောက်အောင်လုပ်တာကလည်းသူများလားကိလေသာလားငါကိလေသာဆိုတာပုဂ္ဂိုလ်တရားလားဓမ္မဩော်ဒါဖြင့်အကြောင်းဓမ္မကြောင့်ဒုက္ခရောက်တယ်ဆိုရင်ဒီဒုက္ခလက်ကလွတ်ချင်ဒီအကြောင်းဓမ္မကိုတို့ကဘာလို့ရမလဲပယ်တရမှာပေါ့အကြောင်းဓမ္မပယ်တတ်ခြင်းဓာတ်နဲ့သွားခုတ်လို့ရမလားမိနဲ့ရှုလို့ကလောင်မမလားအာယောဂီတို့ရေမြေချောင်းအင်းအိုင်နဲ့မှာပြစ်ချလို့ကအာဒီကိလေသာတွေမျောပြီးကုန်တယ်လို့ထုံးစံရှိရလားမရှိပါဘူးယောဂီတို့ရဲ့ဒါဖြင့်ဒီကိလေသာကိုပယ်တတ်ခြင်းခန္ဓာပေါ်ဘာရအောင်လုပ်အောင်အာစင်ကြင်တုံတရားလက်ကင်ထားမှာပေါ့ယောဂီတို့ရဲ့အလုံးသောပေါ့ရလားဟေးအေးဒါကြောင့်မလို့ကိလေသာကအကြောင်းခန္ဓာဒုက္ခကအကျိုးဒါဖြင့်အဲ့ဒီကိလေသာတွေပေါ်လာပြီကိလေသာကိုတို့ပယ်တတ်မှရတော့မယ်အကြောင်းတရားကိုပယ်တတ်မှရတော့မယ်ဆိုတာတို့အားလုံးနားလည်သွားပြီနော်ကဲနားလည်သွားပြီဆိုရင်တို့သူတော်ကောင်းတို့မှတ်ထားပါအဲ့ဒီအကြောင်းတရားကိလေသာမှန်သမျှဒိဋ္ဌိဝိသကိစ္စအပါအဝင်ဉာဏ်နဲ့ကိလေသာတွေပေါ်ဗျာအမျိုးမျိုးသောကိလေသာတွေပေါ်ပြီဆိုရင်ခန္ဓာကိုအစိတ်ပိုင်းကเออบะมาปอดาลงลุมิมโนมาปอดาบะมาปอดาเลยนี่มโนมาปอยมโนมาชุบอ๋อมโนมาปอยบาละเลยถ้ามโนมาปอยมโนมาชุบเนี่ยอะเวรณาเนี่ยပြောရင်တော့ယောဂီတို့โทมนัตตเวรณาโทมนัตตเวรณาឧបခเวรณาပေါ့ဗျာအဲ့ဒါกิเลสตาตဘောတရားเนี่ยပြောမယ်ဆိုလို့ရှိရင်ယောဂီတို့ရဲ့ဝမ်းမြောက်ဝမ်းသာဖြစ်နေတဲ့โทมนัตตเวรณาအပေါ်မှာနှစ်သက်နေရင်လောဘပေါ့ဗျာဝမ်းနဲ့ပလဲပြနေတဲ့ဒေါမနတဝေဒနာအပေါ်မှာတွားပြီးတော့မှခံစားနေရရင်ဒေါသပေါ့ဗျာဟုတ်မလားဟဲ့အဲပြီးတဲ့အခါကျတော့သို့သူတော်ကောင်းမြတ်ကခန္ဓာကိုယ်ရဲ့မှာဩပေါ်လာတဲ့ဓမ္မလေးတွေကိုဓမ္မကိုဓမ္မမှမသိပဲနဲ့လီလူရှုတာလို့လို့အမှန်တော့ဘာမှမသိလိုက်တာပါနမောနမက်နိုင်လိုက်တာပါပေါ့ပြပြနိုင်လိုက်တာပါဘာဖြစ်လို့လဲကုသိုလ်ဖြစ်မှန်းလဲမသိဘူးအကုသိုလ်ဖြစ်မှန်းလဲမသိတော့ဥပ္ပခာလို့လို့နဲ့မောဟကနှောက်ရက်သွားပြီဩလာပြီဗျပါတဲ့တော့ဥပ္ပခာလုံလုံနဲ့မောဟကနှောက်ချက်သွားပြီအဲ့ဒါကိုနိဗ္ဗေဒိကပရိယာယသုံးခေါ်တယ်ဗျဟုတ်ပါလားယမောဟကိုဥပ္ပခာလုံလုံနဲ့လှည့်စားကောက်ချစ်တယ်တဲ့ကိုကပဲလိလိရှုတာလုံလုံအဲကိုကမတိကြိုးကြုံပြလိုက်တာလုံလုံဟိုကိုကပဲအလေးမထားလိုက်တာလုံလုံမဟုတ်အမှန်တော့ကုသိုလ်မှန်းလည်းမသိလိုက်ဘူးအကုသိုလ်မှန်းလည်းမသိလိုက်ခန္ဓာနှိမ့်ဆက်နေမှန်းလည်းမသိလိုက်ခန္ဓာရဲ့ဒုက္ခရဲ့သဘောတဘာဝကိုလည်းမသိလိုက်အဲ့ဒီမသိလိုက်တဲ့အတွက်ကြောင့်မလို့လဲမသိတာဘယ်သူကလဲအဝိဇ္ဇာအဝိဇ္ဇာကဗိဓမ္မာလို့ပြောရင်မောဟအဗိဓမ္မာလို့ပြောရင်ဘာလဲအဲကိုယ်ဝင်းထဲမှာမောဟပေါ်သွားတာကိုပုံမှန်မသိပဲနဲ့ဘာဖြစ်လို့ဆိုတော့မောဟလေးပေါ်သွားတာကိုပဲလိလိရှုတယ်လို့စိတ်ထဲမှာထင်ပြီးတော့မှသူတော်ကောင်းတို့ရေဒါကဒါဥပ္ပခာလို့လို့နဲ့ဒါလှည့်စားကောက်ချစ်တယ်လက်စားကောက်ချက်ခံလိုက်ရတာဒါတော့ကြောင့်မလို့ပရောကောင်းတို့မှတ်တာအဲ့တော့လောဘဒေါသမောဟတဏှာမာနဒိဋ္ဌိအစရှိတဲ့ကိလေသာတွေပေါ်လာရင်ဘမပေါ်မလဲအဲမနောမပေါ်ရင်မနောမရှုပေါ်ဗျာဟေးမနောမပေါ်ရင်ဒါပဲပေါ်ရခန္ဓာကိုရှုဟုတ်ပါလားဟေးအဲ့တော့ယောဂီတို့ဘုန်းကြီးတို့တန်တမာအာယုန်ဓမ္မနဲ့တိုက်ပြီးဒါဘုရားယဟန္တာကတော့ကိစ္စမရှိတော့ဘူးလေအခုယောဂီတို့ဘုံဘုံတို့ကအော်ဘုရားရှိခိုးတော်မြတ်ကြီးကိလေသာမပေါ်အယဟန္တာတွေကိလေသာမပေါ်အိုးကောင်းလိုက်တာနော်အေးချမ်းလိုက်တော့တာရုတာရုတာရုဟောတာရုဆိုတော့ကိုယ်တာရုခေါ်လိုက်တော့ကုသိုလ်တော်မရအောင်လားရတယ်တာရုရတော့ကုတာရုခေါ်တော့ကုသိုလ်ရတော့ကံကုသိုလ်ပဲပေါ့ဗျာ
ကိုဝိနေမှာတကယ်တမ်းကျတော့လေယောဂတို့ညာကုတို့မက်ကုတို့ကြီးပေါ်လာမှာမဟုတ်ပဲအဲ့တော့အပေလေးပါးကလွတ်မြောက်ဖို့ကတော့သူကတော့စိတ်ချလက်ချကြီးတွားပြီးတော့မှအာကုလို့မဖြစ်သေးဘူးဒါပြင်ကိုဝိနေမှာမက်ကုတို့ကြီးကိန်းလာအောင်ကိလေသာငြိမ့်သွားအောင်လုပ်ဖို့တော့မလုပ်လားလုပ်လားကဲဒါပြင်ယောဂတို့ကြီးယောဂတို့ဘုံဘုံကအရိယာတွေလားပုထုဇဉ်တွေလားခိုင်းပုထုဇဉ်တွေကပုထုဇဉ်တွေရဲ့တန်တန်မှာသူရဲ့မပယ်ရသေးတဲ့ဆံရဆံရကိလေသာဆိုတာမလောက်လားလားကဲဆိုင်ရဆိုင်ရကိလေသာဆိုလို့ရှိရင်ယောဂီတို့ဟောလက်ဆပြစ်တဲ့အာဒါမနေ့ပိုင်းဆိုလို့ရှိရင်ဘုန်းကြီးဟောပေးနေတဲ့ဒုက္ခ6မျိုးတဲ့ကဟောလက်ဆလေးတွတ်ကြပါစို့နော်အဲ့တော့ယောဂီတို့ဘုံဘုံတို့တန်တမှာအော်လောကဓာတ်နဲ့ကြုံလာပြီအော်မကောင်းချိုးတွေတွေ့လာပြီဆိုကြပါစို့ဗျာကောင်းချိုးပဲတွေ့တွေ့မကောင်းချိုးပဲတွေ့တွေ့အော်မကောင်းချိုးတွေ့တဲ့အခါကျတော့လည်းပဲအော်အတိတ်ကငါမကောင်းလို့အခုတော့ငါမကောင်းတဲ့ခံစားရတာငါကူကမားတာအော်ငါကူကမဟုတ်တာအဲ့တော့ငါကူကမကောင်းတာငါကူကမဟုတ်တာဟောငါမကောင်းတာတွေ့တယ်လောက်ခဲ့လို့ငါမကောင်းကျိုးတွေရနေတာပဲဓမ္မသဘောအနေနဲ့အကြောင်းကျိုးကိုစင်ကြည့်ပြီးတော့ညည်းအေးအောင်လုံနိုင်ရင်တော့အလွန်မတန်ကောင်းတာပေါ့အဲ့လိုမဟုတ်ပဲနဲ့ယောဂီတို့ကအဲ့ဒီဒစိမ့်စိမ့်တွေ့ပြီးတော့မှတသိမ့်သိမ့်နေတာခံစားပြီးတော့မှငါကူကမာတာငါကူကမဟုတ်တာဆိုတော့အဲ့ဒီမှာတကယ်တော့ငါချင်းဆက်ပြီးတော့မှပြုလို့တုန်းကလည်းငါပဲခံစားနေရတော့လေအဲ့ဒီမှာဝင်းနဲ့မှာတတ္တရဒိဋ္ဌိဖြစ်နေတယ်။ဘာဒိဋ္ဌိဖြစ်အဲ့တော့တတ္တရဒိဋ္ဌိဆိုတာတမန်တရားလားကိလေသာလား။အော်ကိလေသာကပေါ်ရင်ပမာပေါ်လေ။အဲမနောမှာပေါ်တယ်။မနောမှာပေါ်တော့ဘုရားရှင်ကိုရောမြတ်ကြီးကလည်းပြောတယ်။ယောဂိတို့ဘုရားတို့တဏ္ဍာမှာပေါ်လာတဲ့ကိလေသာလေးကိုတဲ့ဝါတဏီအာကုတ္တဘုရားကိလေသာဆိုအာကုတ္တပဲလေ။အဲ့တော့ကိလေသာအာကုတ္တလေးကိုတဲ့မကောင်းတဲ့စိတ်ကလေးကိုပေါ့ဗျာအဒါလေးကိုတဲ့ကိလေသာကလည်းသူကြည့်ပေါ်တာမှမဟုတ်ပဲဗျာဒါအဘိဓမ္မာလို့ပြောရင်ကစိတ်နဲ့ပဲတွေ့ရတယ်ဥမာဒိဋ္ဌိဆိုတဲ့စိတ်တသိက်ဟာစိတ်နဲ့တွေ့တဲ့တကြောင်တော့ဒိဋ္ဌိစိတ်ဆိုတာဖြစ်လာတယ်ယောဂီတို့ဘုန်းကြီးတို့ရဲ့စိတ်ကလေးဟာအဘိဓမ္မာလို့ဥမာပေးထားတာကတော့အလွန်မတန်ရည်ကြီးရည်ကောင်းရည်တန်လေးနဲ့တူပါတယ်တဲ့ဒိဋ္ဌိဆိုတဲ့ဒီကိလေသာဟာအမဲရောင်နဲ့တူတယ်ဘာရောင်လဲဒါပြည့်ကြီးနေတဲ့ရည်ကိုအမဲရောင်စိတ်မုံတွေရောလိုက်ဒီဟာဘာရောင်ဖြစ်သွားလဲဒါပဲပေါ့ယောဂီတွေဒါစိတ်စစ်တသိကြတော့ဒီလိုလေးဥမာပေးထားတယ်ဒါအဘိဓမ္မာတဏ္ဍန်တက်ထားတဲ့ပုဂ္ဂိုလ်တွေအာစာတတ်ပြီးတော့အရှင်ကောင်းရှင်မြတ်တွေဆိုတာအားလုံးသိပြီးသားပဲမဟုတ်လားဟုတ်လားဗျာအဲစစ်တသိ52ပါးကိုစူးစေးစီနဲ့ဥမာပေးထားတယ်နော်အဲအယောင်အမျိုးမျိုးပေါ့ဒါကြောင့်ဒီမှာလဲယောဂီတို့မှတ်ထားပါဗျာဒိဋ္ဌိဆိုတာကအမဲတရားအမှောင်တရားအမိုက်တရားပေါ့ဗျာအဲ့တော့အမဲအမောင်အမိုက်တရားပြတဲ့အခါကျတော့ယောဂီတွေရဲ့ပင်ကိုစိတ်ကလေးရပါလေဖြူပွေးနေတာစင်စင်ကြဲကြဲလေးပြအဲ့ဒီစင်ကြဲနေတဲ့စိတ်ကလေးကိုခုနဒိဋ္ဌိဆိုတဲ့ငါကူကမားတာငါကူကမဟုတ်တာလို့အဲ့တော့ကုကုကုကငါကူကမဟုတ်တာငါကူကမားတာငါပြောမိတာငါဆုံမိတာငါလွန်ကျူးမိတာအဲ့ဒါပြန်ပြီးတော့မှငါကောင်းစင်တက်ပြီးခါရဲသွားပြီးတော့ခန်းစားလိုက်တဲ့အခါကျတော့ငါဆိုတာတခြားလားဒိဋ္ဌိလားဟောဒိဋ္ဌိဆိုတဲ့အမဲနဲ့သွားပြီးတော့မှဒီစိတ်လေးနဲ့သွားတွဲလိုက်တဲ့အခါဒီအရာဘာရောက်ဖြစ်သွားတာအမဲရောက်ဖြစ်သွားတာပေါ့ဒါကြောင့်ဒိဋ္ဌိကစိတ်တသိက်သူနဲ့တွဲတာကစိတ်ဆိုလိုချင်တာကလေစိတ်တသိက်ကြည့်တဲ့ဖြစ်ရုံထုံးစံမရှိဘူးဖြစ်လာရင်ဘာနဲ့တွဲတော့အဲဒါကြောင့်စိတ်ရှင်စိတ်တသိက်ရှင်လို့ဒီလိုပြောတာနော်ဒါကြောင့်ဒိဋ္ဌိနဲ့တွဲတဲ့စိတ်ဒိဋ္ဌိစေတဲ့အဲ့ဒီဒိဋ္ဌိစိတ်ကယောဂီတို့ဘုန်းကြီးတို့စဉ်းစားကြည့်လင်ငါကမကောင်းတာဆိုတော့ဟိုငါမားခဲ့ပြီငါမကောင်းအဲ့ဒါကိုတွေးကြည့်လိုက်လို့ရှင်ဟောဆိုလိုချင်တာကတော့ယောဂီတို့ရဲ့ကုတ်ကုတ်ဆာနောင်တာဖြစ်တာပေါ့ဗျာဟောမြန်မာလိုပြန်တော့ဗာဖြစ်တာလဲနောင်တာဖြစ်နေတာနောင်တာဖြစ်နေတာငါကမားခဲ့တာငါကမတိခဲ့တာငါကငငယ်တဲ့ကဒီစာတွေမတင်ခဲ့တာငါဒီလူမသိငငယ်တွေကတရားအထုတ်ပါတယ်။ငါကူကငငယ်တွေကတရားအမတ်တို့ကလို့အခုကြီးကောင်ကြီးမားကြမှာဆရာတော်အခွင့်တရားပြောလဲငါ10ခွန်းမမှတ်မိတာ။ဩ။ဒီလောက်ဆရာတော်ကလေကောင်းထွက်မတတ်ဟောတာတော့ငါတို့ကူကပြင်းတာ။ငါတို့ကအာတာ။ဒီလောက်ဒီတေးသေးသေးရှင်းပြတယ်။ငါတို့ကလည်းရှင်းသလားအသလားမင်းနဲ့လေကောင်းအောက်ရောက်ပြောက်။အေးရောက်ရင်ပိုးဆိုးဘာကြံတော့ဘူး။ငါတို့ဘွားကလည်းဟောနောက်တက46ကျင်းကြရင်အထုတ်ကြီးထမ်းပြီးလာအောင်မှာငါတို့ကမဟုတ်ဘူးတော့အထုတ်တန်းလာအောင်ပါလေဗျာ
哦，变多少了呗？俺说嘞，啥老比多嘛？嗯，还是阿宝的儿子，俺说送给他，这都爸爸帮不到我，嗯，爸妈的钱帮不到我，说的干啥了？要给了爷，哦，都原来爸妈原来好照顾，嗯，俺说啊，俺爷爷阿土阿妈的呀，阿妈都给了，哦，多阿比，俺妈闹大的皮，比如闹大出来要给了你的爹啦，不老那爹啦，不老那爹呀。阿拉为那嘛个阿里达达拉代替国别，各国国不浪费的，各国国别阿米的嘛是衰的代替，阿里代替国把代替嘞，达达拉代替，大家们都心里个了嘛，都看秘密表了，秘密呀啦啦，是吧？你说呀，阿里有，哎，特别有个都朋友都嘛嘞，不如说了，提到我的压力的个，阿张大生，各国国别的呢，提到我的压力啦，我保啦保啦啦，哎，保嘛保别，不如说没别，保嘛保。好不啦？伊，都帮你嘞，起码说，有个都生产起噻。为那嘛，代替说嘞，还是给你他们好嘛？帮你话不呀？各个别骂你嘞，多大？跟你比方说，谁爱说呢？多大？谁爱不？谁爱呀？把谁爱？代替呢？表现把代替，打得啦代替，把代替嘞？哦，打得啦代替，老把谁爱不？各个个别点，各个违反，各个不看，各个带开不呀？他没有弄你啦。哎呀，各个拿昂钱啊，拿这个各个个。没那台，他生在对面的嘛，他等等呢，拿路看看地皮呢啦，到靠靠靠呢啦，我我妈啦，哦，啊那他生在对面，就是那些哥哥，他看那边，他们某个空家，你看我啊，他看那边，他某个空家，他们某个空家，我知道，啊在酒馆说，没有没有宝贝啊，哥哥得奖奖，哥哥把奖奖嘞，哎呀，哥哥那些比的嘛，把那些拿来是吧，多干。Pridewa, Dhokha, Dhamnata, Upayata. Ho, di mana? Ajuza di lagu mi? Ajuza di kiri daya, ajuza di balale. Dhokha, Pridewa, Dhamnata, Upayata. Ho, kusiye kare. Dhokha, soyine, Pridewa, ngujure, Dhokha, kusiye, Dhamnata, sesiye. Ho, Upayata, jinswa, pulang labi.他们地一九十年，六六别的了，讲的也讲。还有我那个弟弟个，讲我那个弟弟个，我后边个多个不离的娃的个，啊六六啦，讲红酒啦。我那嘛弟弟过来的呢，这边个多个的等我呢喏。阿嘎里个，阿卡门嘞，七七五九比啦。弟弟个呢，九比起来的多个不离的娃的，阿哥哥别的哪里呗？阿龙老板来。阿家老头啊，听弟弟给你打个偏心的车，那车是的。阿人那车个爬上路没得感觉，那么的阿家往九路新进味道，弟弟个被单带十年，阿大家了有个他妈他你呢他被他包边，他们家往九地面呢阿是啊，哦阿家的妈叫阿家的妈去打牌里路，阿路新进那样都要讲了伊。讲的嘛讲，就他妈皮大呗！路新进的阿信啊，他妈他阿信，把阿信喏，他妈他下来，你我人呢，他没弟弟，他妈他是的，大妹，他妈他下来呗，都大大哩呢，都阿罗，哦，都九哩呢，都阿罗，都阿尼弟哩呢，都阿罗，是吧嘞？反正来说，这人啊不老你那个，都阿你意思的，好不啦？哎。哦，他讲的嘛讲，就他妈不拉呗理。哦，讲的嘛讲，就他妈不拉呗理了。新进那龙吞来的，阿拉个幺二到门的地卡拉了过来，天天耍那龙吞来的不喏。阿拉讲就呗理，讲的嘛讲，就他妈呗理了。天天耍那龙吞来的那边那的，海里边个，各个个别天呢，他得拉地地卡，把别个嘞幺二过来。阿讲嘞，了没咯？阿讲就路新进那年。爸妈抱多少肉？没那么抱嘞，爸妈抱啥嘞？哥哥哥，别的呢？他都拿弟弟家来爸妈抱。哦，阿强就为了新年呢，娘家来爸妈抱。哦，阿罗，他们老说的那样嘛，弟弟生呢，新年呢，娘生，那可别抱有同声。他说了就哪个罗？强就弟的娘生给你。哦，哥哥别骂嘞，他都拿弟弟说的生给你。第三那个便宜包有同人，他叫一干十单，他妈有单，一干的话咯，十单十地，他妈有单，他他那地奶，
kong swa phipo yi de hari hariya vuthu so de thana ta khu de ma sait na khu pyai po yu thong san ma shi bu de da phi yogi lo ko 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 pye ma so ga ko ko pyan mi lo ma tai kai ko ko pyan mi lo nit na si me hari tatara daiti le mya po la dai po la dai naw ga do ga o a chang chu be lo a chang dama chang a chu dama be lo sin chin lai da di hara ki le ta go tamatha ni ne da shin na da ta myo da ta myo no ara pisaya briga nyan ne shin na naw de che ga uriya waya nyan ne shin ne uriya waya nyan ne cha na a sin myin twa de ba lo a sin myin twa le so ko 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 pye ma so ga ra ko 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 pye ma ni de sai wa ta ni pye yin daiti sai hmo mla ye ara ko ko da daiti sai so ra ko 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 net na aw lout taw ma da sai sai twei bi daw ma ko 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 pye ma daw me ကိုကိုနင့်နာအောင်လုပ်တော့မယ်တနည်းပြောရင်နောင်တရတဲ့စိတ်ပေါ့ဗျာဘာစိတ်လဲဒိဋ္ဌိနဲ့ပြောရင်ဘာဒိဋ္ဌိလဲတတရာဒိဋ္ဌိအဲပြီးတော့ဘုန်းကြီးတို့ဒါနောင်တရတဲ့ဆိုတဲ့ကဝါနမှုတွေနဲ့အခြေခံလာတာဆိုတော့ဒေါသတောကတိဝုစတိနောင်တရတဲ့ဆိုတာကဒေါသပဲဒေါသအိတ္တမစ္စရိယံကုတ်ကုတ်စင်စာတိတဲ့ပါဠိတော်ကကုတ်ကုတ်စဆိုတာကနောင်တရတဲ့စိတ်ပဲစာလို့သုံးတော့ကုတ်ကုတ်စမြန်မာလိုပြန်တော့နောင်တရတဲ့စိတ်ပြန့်လွင့်တာကဥဒ္ဒစ္စဥဒ္ဒစ္စဆိုတာကမောဟအာရိကအနုတ္တပံဥဒ္ဒစ္စင်စာတိသူကပြန့်လွင့်တဲ့စိတ်ဆိုတာကအခြေခံကမောဟနောင်တရတဲ့စိတ်ဆိုတာကအခြေခံကဒေါသရှင်းမလားကိုကုတ်ကိုပြင်းမာတာကတတ္တရာဒိဋ္ဌိဒါကြောင့်တတ္တရာဒိဋ္ဌိရဲ့ဒေါသဆရာကြီးလို့ဒါကြောင့်ပြောနေတာအားလုံးသဘောပေါက်ရဲ့လားဒါပရိယတ်တိကလည်းဒီလိုပဲမတမ်းမှဒီလိုပဲတွေ့ရတယ်ခန္ဓာရဲကြလို့ဒီတိုင်းပဲခန္ဓာရဲမှလည်းဒီတိုင်းပဲပေါ်တာပဲဒါကြောင့်မလို့ပရိယတ်တိဆိုတာကမှတ်တမ်းဘုသူရဲ့မှတ်တမ်းလဲခန္ဓာရဲ့မှတ်တမ်းဘုသူရဲ့မှတ်တမ်းအော်စာအုပ်ထဲမှာရေးထားတဲ့ကုတ်ကုတ်စတကယ်ပေါ်တော့ဘမပေါ်ခန္ဓာမှာပေါ်စာအုပ်ထဲမှာရေးထားတဲ့တတရာဒိဋ္ဌိတကယ်ပေါ်တော့ဘမပေါ်အော်စာထဲမှာရေးထားတဲ့နောင်တတရားဆိုတာစာအုပ်ထဲမှာရေးတဲ့နောင်တတရားတကယ်ပေါ်တော့ဘမပေါ်အဲဒါကြောင့်တရားကိုတကယ်မြင်ချင်ရင်ဘုသူ့ကိုကြည့်ရမှာအဲခန္ဓာကိုကြည့်စာအုပ်သွားကြည့်မှတ်တမ်းမဲ့တွေ့မှာစာအုပ်ကြည့်ဘာတွေ့မလဲဓမ္မကိုတကယ်တွေ့ချင်ဘယ်သူကိုကြည့်ရမလဲအော်ခန္ဓာကိုကြည့်ရကြည့်တဲ့အခါကျတော့လေယောဂီတွေအရှုဉဏ်ဆိုတာကလေအရှုခံကိုပဲမိဖြစ်တာရှေးကပုရိသတာပစ္စည်းမလာဘဲနဲ့နောက်ကပစ္ဆာသတာပစ္စည်းမပေါ်ဘူးဗျာသဘောပေါက်လားဟဲ့အင်းဒါကြောင့်မလို့အရှုဉဏ်မှန်တယ်များအရှုခံကိုမိဖြစ်တယ်ရှိတာအရှုကံမတိပဲနဲ့နောက်ကအရှုညာပေါ်ရုံထုံးစံဒါဖြင့်အရှင်မြတ်စောင့်ကြည့်ဆိုတာအဲ့ဒါစောင့်ကြည့်ဆိုတာတော့တမထနီးပေါ့ဗျာ။ဘာနီးပါလဲ။ဟာတမထကတော့သူကစောင့်ကြည့်နေရတာပဲ။ဝိပဿနာကတော့ပေါ်ရခန္ဓာကိုဆုံးဖြတ်တာပဲ။ရှင်းရှင်းလားဟေ။ဒါကြောင့်ရောက်သွားရင်းနဲ့များနောင်တရတဲ့စိတ်လေးပေါ့။အော်နောင်တရတဲ့စိတ်လေးပါလား။အော်။ဝမ်းနေရင်အော်ဝမ်းနေတဲ့စိတ်လေးပါလား။အော်။ကိုကိုကိုလေးကိုကိုအပြစ်တင်တယ်ဆိုဩအပြစ်တင်တဲ့စိတ်လေးပါလားအာလုံဟာပါတော့တတ္တရာဒိဋ္ဌိတွေပဲဗာဒိဋ္ဌိလေတမတရားလားကိလေသာလားဇယိုင်းနဲ့ပြောရင်ဗာဇယိုင်းဒေါသဇယိုင်းဒိဋ္ဌိနဲ့ပြောရင်ဗာဒိဋ္ဌိတတ္တရာဒိဋ္ဌိတော့ပေါ့ပြီနော်သူ့ကိုမရှုနိုင်လို့ယောဂီတို့ပေါ်ပြီးတော့မျက်ရည်နဲ့မျက်ခွက်လေပူဆွေးမှုတွေတောကတွေနဲ့မစားနဲ့မတောက်နဲ့တိမ်တိမ်ဖြစ်ကြတာလေဝမ်းနေကြတာလေကြည်ခွဲကြတာလေဟုတ်လားငါ့ဟွာမာတာငါ့ဟွာပြောမိတာငါကသွားချစ်မိတာကိုငါကသွားဂရုစိုက်တာကိုငါသူ့ဘောချင်နာမိတာကိုငါသူ့ယုံကြည်မိတာကိုငါကသူ့ကိုလေးစားမိတာကိုအာဆွတ်ချက်ကိုခက်နေခေါင်းစင်တွေအများကြီးဟုတ်မလားအဲ့ဒီဆွတ်ချက်ကနေတဲ့ခေါင်းစင်တွေတက်မှမူရင်းကိုတွေ့လိုက်တဲ့အခါကျတော့ငါကမဟုတ်လို့ငါအခုဒုက္ခရောက်တာပဲဆိုတော့ဟောကိုကိုပြန်ပြီးအပြစ်တင်တဲ့ဗာဒိဋ္ဌိသတ္တရာဒိဋ္ဌိအဲ့တော့သတ္တရာဒိဋ္ဌိလေးပေါ်ရင်မမှာပေါ်ရှုရလေဗမာရှုအလုံးတော့ပါပြီနော်အဲဒါကြောင့်မလို့သူ့တတ္တရဒိဋ္ဌိလေးနောင်တရတဲ့စိတ်လေးပေါ့လားအော်နောင်တရတဲ့စိတ်လေးအင်းမရှိတာပါလားဟောကိုကိုအပြစ်တင်နေဆိုမြန်မာလိုပဲရှင်းရှင်းပြောအော်ကိုကိုအပြစ်တင်နေစိတ်လေးပါလားဒါရှင်းရှင်းလေးဒိဋ္ဌိစရိုင်းနဲ့ပြောရင်အော်တတ္တရဒိဋ္ဌိမရှိတော့ပါလားတော့ပါပါလားဟေးတတ္တရဒိဋ္ဌိသူ့ပေါ်လို့နောက်ကညံကလိုက်တာလေဟုတ်လားဟေးအော်ရှိကနောင်တရတဲ့စိတ်လေးပေါ်နေချက်ချင်းမသိဘူးနော်အော်နောင်တရတဲ့စိတ်လေးပါလားတိလိုက်တဲ့အချိန်မှာတိတဲ့စိတ်ပဲရှိတော့တယ်နောင်တရတဲ့စိတ်လေးမရှိတော့အဲ့တော့နောင်တရတဲ့စိတ်လေးကအပြည့်အော်မရှိတော့ပါလားတိလိုက်တဲ့ဉာဏ်ကဒါဖြင့်ဒီနောင်တရတဲ့တတ္တရဒိဋ္ဌိကတမန်တရားလားကိလေသာလားကိလေသာ gain ကိလေသာလေးကပေါ်ရင်မမှာပေါ်ချုပ်ရင်လည်းဗမာချုပ်အ
အဲ့ဒါမနှောမှာပဲပေါ်ပြီးမနှောမှာပဲချုပ်သွားတယ်အဲ့တော့ဒီကိလေသာလေးချုပ်သွားတဲ့နောက်ပိုင်းကျတော့အော်မရှိတော့ပါလားလို့တိလိုက်တယ်တပြန်နောက်ကတောကပရိဒွာတွေလာသေးလားဥဆွေးတာတွေငိုချွေးတာတွေလာအောင်မလားအဲ့တော့ပုဆွေးတောကတွေအကုန်လုံးဘာဖြစ်သွားတော့ငြိမ်းသွားတယ်ဘာဖြစ်သွားလဲဟဲ့အာဒါမီရှိကကိလေသာလေးကလည်းဖြစ်လဲဖြစ်တယ်အော်ဗမာပေါ်ပြီးဗမာပြက်တာလေအဲ့တော့ကိလေသာလေးငြိမ်းသွားတဲ့သဘောလေးဝါတဏီမရှိတော့တဲ့သဘောလေးဝါတဏီပြက်သွားတဲ့သဘောလေးကိုဘယ်သူကသိလိုက်တာလဲအဲအခုပြက်တာကိုအခုသိလိုက်လို့ချင်းအခုခဏလေးငြိမ်းသွားတာကိုအခုခဏလေးသိရင်ခဏနိဗ္ဗာန်ဘာနိဗ္ဗာန်အဲ့ဒီနိဗ္ဗာန်ကဘာငြိမ်းတဲ့နိဗ္ဗာန်လဲအာဒါကြောင့်ကိလေသာငြိမ်းတယ်ဆိုတာကတဏ္ဍာပဟံသမုစ္ဝိခံပနပဟံသမုစိတာပဟံလို့ကိလေသာငြိမ်းသည်သုံးသည်ဘုန်းကြီးပြောခဲ့ဦးလားခဏငြိမ်းတာရဲ့အကြာကြီးငြိမ်းတာလည်းအပီးတိုင်းငြိမ်းတာရဲ့ငြိမ်းသည်ဘယ်နှမျိုးခဏလေးငြိမ်းတာတောင်မှတစ်ခါမှမမြင်ဘူးတဲ့ပုဂ္ဂိုလ်ကအမြဲတမ်းအကြာကြီးငြိမ်းတာကိုတွေ့ဖို့လွယ်ပါမလားအကြာကြီးငြိမ်းတာတောင်တစ်ခါမှမမြင်ဘူးတဲ့ပုဂ္ဂိုလ်ကအပီးတိုင်းငြိမ်းအေးဖို့လွယ်ပါမလားအဲဒါကြောင့်ကိလေသာကိုပယ်တတ်တဲ့နေရာမှာတဏ္ဍာပဟံဝိကံပနာပဟံသမုတ်စေတာပဟံခဏငြိမ်းအကြာကြီးငြိမ်းအပိတိုင်းငြိမ်းငြိမ်းခြင်းဘယ်နှမျိုးလဲဒါဖြင့်ယောဂီတို့ကတစတစစွန့်ဝတ်မှလည်းယဘဝနှောင်းနှောင်းစက်တိုင်းကောင်းဤလို့ဆရာကြီးဥရွှေအောင်ကရေးထားတယ်အဲ့တော့ကိလေသာကိုပယ်တတ်တဲ့နေရာမှာလည်းပဲတခဏလေးပေါ်လာတဲ့ကိလေသာကိုတခဏချင်းငြိမ်းအေးသွားအောင်အရင်ဆုံးတို့လုပ်ကြရမယ်ကြိုးစားကြရမယ်အားလုံးတို့ကြရလားဟုတ်ကလေးဒေါသလေးပေါ်လာတယ်ဟောဒေါသလေးပေါ်လာရင်ဘမပေါ်ကဲရှုရင်လည်းဘမရှုဟောဒါဖြင့်တို့အားလုံးတို့တော်ကောင်းတို့ဒေါသဆိုတာဘာတရားတော့အဲ့တော့ဒေါသလေးများပေါ်လာရင်နှလုံးသွေးခုန်တော့ငါဘလို့နေတော့ဟမ်သွေးခုန်လေးမြန်လဲမြန်လာတယ်ရိုက်ချက်ကလေးကပြင်းလဲပြင်းလာတယ်သဘောပြီလားဒါသွားရင်လာရင်နေရင်ထိုင်ရင်စားရင်တောက်ရင်ရောင်းရင်ဝယ်ရင်နိုင်ငံ့တာဝန်တန်းခန္ဓာတာဝန်ကိုထမ်းဆောင်ရင်းနဲ့နိဗ္ဗာန်ကိုမြင်ရတဲ့နိဗ္ဗာန်ရဲ့အရာတာကိုတွေ့မြင်အောင်လို့တနည်းပြောရင်ပစ္စုပန်နိဗ္ဗာန်ပေါ့။ဘာနိဗ္ဗာန်လဲ?တနည်းပြောရင်ခဏနိဗ္ဗာန်ပေါ့။ဘာနိဗ္ဗာန်လဲ?အဲပစ္စုပန်နိဗ္ဗာန်ခဏနိဗ္ဗာန်အဲ့ဒီနိဗ္ဗာန်ကတို့သူတော်ကောင်းတို့အရင်ဆုံးရအောင်တို့ကြိုးစားလိမ့်မယ်နော်။အဲ့ဒါကြောင့်မလို့ယောဂရရေ။အော်အာယုံဓမ္မတွေကတိုက်လိုက်တယ်ပေါ့။ကိုယ့်ကိုဝိပါဏတွေပုတ်ခတ်တာတွေတိုက်ခိုက်တာတွေအာကိုမိသားစုရဲ့အတေးဖြစ်စည်းတာတွေတနည်းပြောလို့ရှိရင်ပေါ့နော်ကိုယ့်ရဲ့စီးပွားရေးကိုယ့်ရဲ့လူမှုရေးကိုယ့်ရဲ့ဂုဏ်သိက္ခာကိုတိခိုက်စေမဲ့တိုက်ခိုက်တဲ့အတန်နေပေါ့ဗျာစသည်အဖြင့်ဘယ်အတန်ကိုပဲကြာကြာဘယ်ကြံစည်မှုပဲတွေ့တွေ့ပေါ့လေအဲ့တော့ကြံစည်မှုလေးတွေအတန်လေးတွေကြားလိုက်တဲ့ကိုယ့်ကိုဝေပန်ပုတ်ခတ်တိုက်ခိုက်ပြစ်တင်တိုင်းကြားလိုက်တဲ့ဖတ်ဆိုကြားလိုက်တုန်းကတော့ပါလေကြားစိတ်ပဲကြားရတော့ပါလေဝေဒနာနဲ့ပြောရင်ဥပ္ပခာဝေဒနာပေါ့ဗျာဒါပေမဲ့ယောဂီတို့ဘုန်းကြီးတို့ကနေရာပုဂ္ဂိုလ်ဗျာနေရာပုဂ္ဂိုလ်ဆိုတော့ကြားစိတ်ဒီနောက်မှာဒိဋ္ဌိဒိဋ္ဌမတ္တံသုတေသုတမတ္တံမုတေမုတမတ္တံဝိညာဉ်ဝိညာဏမတ္တံဒိဋ္ဌိဒိဋ္ဌမတ္တကမြင်မြင်ကမြတ်မတ္တလေးနဲ့ကြားကြားကနေအော်ကြားစိတ်လေးမရှိတော့ပါလားအဲ့ကြားစိတ်ရဲ့နောက်ပမာဝိနည်းကနေကိလေသာမပေါ်အောင်ရှုနိုင်တယ်မှတ်နိုင်တယ်ထိနိုင်တယ်ဆိုတာတကယ်ကိုပဲအဂ္ဂတဝကတို့မဟာတဝကတို့ရဲ့အရာဗျဝိပ္ပစီတင်ညူနဲ့ဥက္ကဋ္ဌတင်ညူတို့ရဲ့အရာဗျဟုတ်ပါလားရဲ့အနေဆုံးမဟာတာဝကရရဲ့ရှင်းစင်းပြဒိဋ္ဌိဒိဋ္ဌမတ္တသုတေသုတမတ္တမုတေမုတမတ္တဝိညာဉ်နဲ့ဝိညာဏမတ္တအဲ့ဒါတော့အရေးကြီးတယ်ဗျဟောပါဠိတော်ကတော့မှတ်တမ်းတော့အကုန်ရေးထားတာပေါ့ဗျဒါပေမဲ့ကိုနဲ့တိဤမတိဤပဲဒါပဲကိုစီရိုင်းနဲ့ကပ်ဤမကပ်ဤဒီရှင်းစင်းနဲ့ကိုအရိယဖြစ်နိုင်ဤမဖြစ်နိုင်ဤဟုတ်ပါလားရဲ့ဒါသိရမှာယောဂီတို့ယောဂီတို့ဘုံယောဂီတို့လို့တိတ်ထမြက်လွန်းတဲ့လူတော့မသိဘူးပေါ့လေဖုံးဖုံးတို့လိုခတ်တုံတုံပုတ်ကွာတော့လေတလားဖတ်ဆိုကြားလိုက်တာနဲ့ဝမ်းတာချင်းဝမ်းနဲ့ချင်းတန်းပေါ်တာဖုံးကညံ့တာ哦လူညံ့哦ဗျာဟိုယောဂီတို့လိုထမြက်တဲ့ပုတ်ကွာကြားအောင်ကြားမရှိတော့ပါလားယောဂီတို့ကကြားရင်ကြားတယ်ကြားတယ်လို့မှတ်ပြီးတော့မှကိလေသာငြိမ်းအောင်လုပ်နိုင်တာဖုံးကလုံးနိုင်ဘူးအလောင်းဖုံးကလူညံ့ဖုံးကကြားတယ်ဆိုရင်လေဒေါသတန်းဖြစ်ဖြစ်တာတလားမတူဘူးအမေတော်ရင်ဆိုရင်ဖုံးကမတူဘူးအမေတို့ကကြားတယ်ဆိုရင်ငြိမ်းသွားရောအရှင်မြတ်တို့ကလေယောဂီတို့ကဘာဆိုမြင်လိုက်တယ်ဆိုရင်ငြိမ်းသွားတာ။အော်မြင်စိတ်ကလေးရှိတော့ပါလား။အ
ยกตัวชูหน่อยเนี่ยพูดยังชูหน่อยมึงองค์เนี่ยมีเนื้อส่วนเลยพัสดุลบากาพิมพ์เช่นไรเด้มีเนื้อส่วนดอร่ากาพัสดุพิมพ์เช่นไรเด้ปมุนวะเลยเนี่ยต้องหน้าอุปมุนวะเออปกติดาวกันเนียบกุกุบยาเขาเป็นไรมาทำยากูเสียเนี่ยกูเลยตีเอามาบยาเขาเป็นไรกูตุ้มยาเด็ดดามาได้ตุ้ดตุ้ดามาได้ก้าวหน้าก้าวหน้าเราก้าวหน้าบ่ก้าวหน้าเราก้าวหน้าบ่บยากูเนี่ยตีไม่ตีไม่ชิดีราบ่เขาเป็นไรทำบ่ไม่ก้าวหน้าก้าวหน้าแต่เนี่ยสิจูตุ้มันไม่ได้หรอกได้บยาก้าวหน้าก้าวหน้ากูเนี่ยได้ไม่ได้ชิดีราอยู่เขาเป็นไรอ่ะเดี๋ยวเราก้าวหน้าบ่บยาดีเสียเราก้าวหน้าแต่เมื่อดีเสียดาวลูกกูโยกกับเปลี่ยนไม่เปลี่ยนกับชิดีราบ่บยาถ้าเราเชื่อมาบ่เขาเป็นไรเอ็งได้จำไม่ลืมโยกเลยพัดเสียดาจ้าไล่เดชเสียดาตัวดาววิญญาณดาตุแต่นึกถึงการสัตว์มาอ๋อมโนดาตุยาแต่ถ้ามีการนิสัตธรรมนะนันทราพิเศษนะพิเศษอ๋อมโนดาตุแต่ถ้ามีการสัตธรรมนะมโนวิญญาณดาตุยาแต่ถ้ามีการนิสัตธรรมนะนันทราพิเศษนะพิเศษอ๋อพระสุจริตเสียงนันทราพิเศษตัดดิช้าไม่ใช่คนพระสุเจดุกุชาไลตันยาโยกิโรปุญโรพระสุจริตเสียงมะลิโลภะเลพิมพ์เสียบ้างไหมโทสะเลพิมพ์เสียบ้างไหมโมหะเลพิมพ์เสียบ้างโทษใจไรอะไรพระสุจริตไม่ได้หวังอะไรด่าเฮ้ยประตูพี่นี่กองเลยประตูเบื่อไม่เบื่อไหมซาเดียไหมกูจ้าจริงเนี่ยกองเนี่ยตรีนี่จ้าเลยหวังอะไรด่าหวังได้ยังตอมันน่าตาวุ่นนะโลบะใช่ไหมอ่ะไม่ได้ที่ตั้งจ้าเลยด่าหวังอะไรด่าหวังเนี่ยยังตอมันน่าตาวุ่นนะโทษะใช่ไหมใช่ไหมถ้ากูมโนมาบ่ได้แต่โมสระยาเปล่าเสียอิสุอุดังอ่ะเด็ดเด็ดดามันนะตุ๊ดเด็ดตุ๊ดดามันนะตุ๊ดเต็มใจตาเลยอ๋อเสียอิเอเลยเสียอิใจลุยยาบาร์เลยเลยแต่มกุศลเลยกูอุดังลูกคนเลยชูอุดังมกุศลเราใช้เด็ดจีเลยแต่ยังไม่รู้กูอุดังลูกคนเลยแต่ก็จะเสียอิลูกคนเลยแล้วเสียอิชูอุดังยี่ห้อเลยเด็ดเด็ดดามันนะสาวเลยชิบาร์เลยอ่ะนะจุดเต็มใจตาละใจยาราบอร์ไงเลยลุยสักใจคนชิบาร์บอร์เลยใจบอร์เลยถ้าก้าวหน้าอยู่ใจยังมาบอร์เลยทำไมขมยาลุจุลนิรมสายเนาะขมยาใจลุลุยาราบอดูแล้วสใจบอดใจดาใจลุยาราบอเลยใจลุลุยาราบอกูเนี่ยตีไม่ตีไม่สินซามาเลยสินซามาเลยอะไรมีมีงานมีมาตัดจ้าจ้ากันมีอะไรเด็ดดามาตัดตุ๊ดเด็ดตุ๊ดดามาตัดนะยะอะไรมีชีวะชีราบอบยาไปเด็กก็ดารุสิริยาลุดานเนี่ยเว้ยยี่อีกว่าราเว้ยเด็ดดามาตัดตุ๊ดเด็ดตุ๊ดดามาตัดนะยี่อีราเว้ยมีมีงานมีมาตัดจ้าจ้ากันมีอะไรยี่กว่าราเว้ยเข้าไปเลยอ่ะบายเด็กก็ทารุสิริยารู้ตั้งแต่ที่อเมริกามูยูนี่นะเซมมามาเว้ยแกโออุตระลุนเองรู้สึกตอนเช้าเจอมาโอกาสที่ได้รู้กายเปลี่ยวอยู่ในนั้นเปลี่ยวเมื่อสับยาสิกรามยาจีโอจาระเดียร์ลินนาบิดอมาอ๋อมีมีงานมีอะไรจ้าจ้ากันอะไรจะตัวร้ายเว้ยมหาดาวกายดีลีโอมาลุจับบุตรรู้สึกแต่ชิสะจะกู้เงินนี่มาพยานเนี่ยตุยละตุยละเมื่อสับยาตุจิลุยลีเปลี่ยวอยู่บ้านซะไอ้จังเมื่อสับยาเด็ดเด็ดดามัดดันตุ๊ดเด็ดตุ๊ดดามัดดันเนี่ยอะไรเนี่ยเป็นยี่อีดวาราเป็นแกแต่มหาดาวกายดีหรอถ้ามีเด็ดเด็ดเด็ดดามัดดันตุ๊ดเด็ดตุ๊ดดามัดดันเนี่ยมีมีงามมีมัดดันเนี่ยกิเลสดาเวมลาเป็นยี่อีดวาระปกุยดีมิชิลาชิลาที่จริงเสียงถ้าเกิดมันในจริงเสียงเขาเล่าเขาได้อะไรเป็นลูกปกุยได้เขาได้เลยมหาดาวกาวิบเป็นสิติญูปกุลุขบาร์เลยมหาดาวกาดูรับมันเนี่ยท่านเนี่ยยกดูรูปยืนดูมันสายအကယ်၍အဲ့ဒီကျင့်စဉ်နဲ့အရိယာဖြစ်မယ်ဆိုရင်ဟဲ့ဒီလိုမောင်တုနန္ဒလိုခက်ညံ့ညံ့နဲ့အခုစိန်လာတွေ့စရာအကြောင်းမရှိတော့ဖရာလက်တဲ့ကလေးကယောဂီတို့ကျွတ်တောင်းဝင်သွားပြီရှင်းလို့ရှင်းလားအဲ့ဒီကျင့်စဉ်မျိုးနဲ့ယောဂီတို့မရနိုင်လို့ဖုံဖုံတို့လိုခက်ညံ့ညံ့ဖုံကြီးနဲ့လာတွေ့တာပေါ့မဟုတ်လားဟုတ်လားဟုတ်ပါတယ်ဟုတ်ပါတယ်အမလေးအတူတူပဲလေယောဂီတို့လည်းပဲပဂတိတာဝကနေရာပုဂ္ဂိုလ်ဖုံဖုံလည်းပဂတိတာဝကနိယပုဂ္ဂိုလ်ဒါကြောင့်အတူတူလာတွေ့ကြတာပေါ့ဟုတ်မလားယေယောဂီတို့ကပဂရိတာဝကနိယဗျာကဲကျုပ်ကမဟာတာဝကဖြစ်နေမယ်ဆိုရင်ဖယားရှိကိုရမြလက်ထက်ကလေးကဒီဘုန်းကြီးလဲချွတ်တန်းဝင်သွားပြီယောဂီတို့လက်ကိုကြည့်မှမဟုတ်တော့ဟုတ်မလားယေအခုကျတော့ယောဂီတို့ရေကဲအတူတူချင်းမဟုတ်လားဟုတ်လားအဲဒါကြောင့်နှကမ်းပဲ့ကြီးမိမှုန်တာပါဆိုအတူတူပဲယောဂီတို့နှကမ်းပဲ့ဘုန်းကြီးလဲနှကမ်းပဲ့ပဲဟုတ်မလားတော့အတူတူပဲเออถ้าจำไม่รู้เตียงเดียวกูญีซอกๆเนี่ยจ้าหอบพี่เนาะถ้าอย่างพัสสุจ้าไล่ได้จ้าได้สุชิชิไม่ชุ่นหน่ายไม่ชุ่นหน่ายเนี่ยด้วยโดวินเนี่ยมาบาเพ็ดแหละวันตาจิน
ဝန်နေခြင်းစိတ်နှချင်းမစိတ်နှချင်းဟုတ်မလားဟိဝန်နေတယ်မစိတ်နှဘူးဝန်နေတယ်ဓမ္မနာတဝေဒနာမစိတ်နှဘူးဒေါတာဒေါတာစိတ်နဲ့ဓမ္မနာတဝေဒနာပြိုင်လို့ပေါ်တာပဲစိတ်နဲ့ပြောရင်ဒေါတာစိတ်ဝေဒနာနဲ့ပြောရင်ဓမ္မနာတဝေဒနာအော်တခါဝန်တာတယ်စိတ်နဲ့ပြောရင်လောဘစိတ်အော်ဝေဒနာနဲ့ပြောရင်တောမနာတဝေဒနာဒါပဲယုတ်အကွာဝေဒနာရှိမှဆိုဝေဒနာဘက်ကသွားပေါ့ ဆိတ်ရှုမယ်ဆိတ်ဘက်ကသွားပေါ့ဒေါသလေးပေါ်လာတယ်ဒေါသလေးပေါ်ရင်ပမာပေါ်မနောမှာပေါ်ရှုရင်လည်းပမာရှုဩော်ဒါမကျင့်တဲ့ဩော်ဒေါသစိတ်ကလေးဩော်ဒေါသစိတ်ကလေးမရှိတော့ပါလားဩော်ဒေါသစိတ်ကလေးလို့တိလိုက်တာကအဖြစ်ကိုတည်တာဩော်မရှိတော့ပါလားလို့တိလိုက်တာကအပြစ်ကိုတည်တာအဲ့ဒါမှတ်တာဝိပဿနာဆိုတာဝိဇ္ဇာဉာဏ်နဲ့ကိလေသာကိုငြင်းအောင်လုပ်တာခုနအကြောင်းအကျိုးပဲလို့စင်ကြ
ေးဤအောင်လှုပ်လိုက်တာကဝိပဿနာနီးသဘောကြပါလားဝိဇ္ဇာဝိဇ္ဇာဆရဏလို့နည်းနည်းမရှိလားရှိလားအဲ့တော့တမထအမြင်နဲ့ဝိပဿနာအမြင်တမထနီးနဲ့ငြင်းအောင်လှုပ်နီးနဲ့ဝိပဿနာနီးနဲ့ငြင်းအောင်လှုပ်နီးရှင်းရောရှင်းလားဟေးအဲ့ဒါကြောင့်မလို့အကြောင်းအကျိုးပဲလို့စင်ကြင်လိုက်တာဟာလေထိုက်သည့်အာလျာစွာသောငြင်းအိမှုကိုရမယ်ဟုတ်ပါလားသူ့ထက်မြင့်လာတာကဘာလဲဖြစ်ပြမြင်တဲ့ဉာဏ်ဥရိယဝေယဉာဏ်ပေါ့ဗျာဒေါသလေးပေါ်လာရင်ဗမာပေါ်ဟောရှုရလဲဗမာရှုအဲ့တော့အော်ဒေါသစက်လေးအင်းရှိတော့ဗလားအော်ဒေါသစက်လေးအင်းရှိတော့ဗလားဒေါသလို့တည်တာကအဖြစ်ကိုတည်တာမဟုတ်တမထဟောအဲ့တော့လည်းအင်းမရှိတော့ဗလားလို့ဆုံးဖြတ်ချက်ချလိုက်တာကဝိပဿနာဟောတကယ်ကိုဝိပဿနာအဲ့ကြတော့ဒေါသလေးကပေါ်ရင်လဲဗမာပေါ်ရှုရင်လဲဗမာရှုဟောဒါနဲ့အဲ့ဒီမနှောမှရှုလိုက်တော့ဒေါသဆိုတာဘာတရားဟုတ်ကလေးဒါတရားအဲ့တော့ဒေါသလေးကပေါ်ရင်လည်းမနှောမှပေါ်တယ်။ဟောဒေါသလေးပါလို့တိလိုက်တဲ့အချိန်မှာဒေါသလေးရှိသေးလား။အဲဒေါသနဲ့ညံနဲ့ပြိုင်ပေါ်ရုံထုံးစံ။အဲဒေါသလေးဖြစ်နေတဲ့အချိန်မှာညံမပေါ်ဘူးနော်။ဟောဒေါသစိတ်လေးပါလို့တိလိုက်တဲ့အချိန်မှာကောခုနကဒေါသလေးရှိသေးလား။အဲ့ဒီအချိန်မှာညံစိတ်ကပေါ်နေပြီလေ။အဲ့ဒါဒီညံလေးကအဲ့ဒေါသလေးပြက်သွားတာကိုအော်မရှိတော့ပါလားလို့ဘယ်သူကဆုံးဖြတ်တာလဲ။အဲ့ဒါဖြင့်ဒေါသလေးကအရှုခံနောက်ကအော်ဒေါသစိတ်လေးကတိလိုက်တာကအဲ့ဒီအရှုဉဏ်ကဘယ်သူ့ကိုမိဖြစ်တာလဲအဲအရှုကံကိုမိဒါကြောင့်ပြောတာအရှုကံမရှိဘဲနဲ့အရှုဉဏ်ပေါ်ရုံထုံးစံမရှိဘူးဟုတ်မလားအဲ့တော့အရှုကံဘယ်နေရာပေါ်မလဲလို့စောင့်ကြည့်နေတာဒီတမထစောင့်ကြည့်နေတာဒီဘာလဲတော့ဟဲ့အဲအားလုံးသောပါပြီနော်ဒါကြောင့်မလို့တမထနဲ့ဝိပဿနာလို့တည်တည်ချာချာကော့ကော့ပြပြနားလည်ပါစေသောပါမလားဟဲ့ဒါပြန်တိုင်းလိုင်းနဲ့ရောကာမောင်းရင်နဲ့ဖတ်စုဒေါသလေးဖြစ်သွားတယ်။အော်ဒေါသစိတ်လေးမရှိတော့ပါလား။ကာမောင်းရင်နဲ့ကိုခန္ဓာပေါ်ပါရောက်သွားတယ်။အဲ့တော့ဒေါသကအပြည့်ရှုတဲ့ညာကအဲ့ကြောင့်မီတွန်းတောက်တီဆဲဆိုတာတွေပူလောင်တာတွေလာအောင်မလား။အော်ဟိုဘက်ကတောကပရိဒွာတွေအားလုံးမဖြစ်သွားတော့ငြေးအေးသွားတယ်။ဟာဘာဖြစ်လို့ငြေးအေးသွားတာပါလဲဘယ်လိုလို့မေး။နောက်ကဒေါသရဲ့ဒေါသအပြည့်ကိုရှုနိုင်တဲ့အတွက်ကြောင့်နောက်ကဥပါဒံနောက်ကကံလာသေးလားရေ။ဒါဒေါသလေးကဖြစ်လဲဖြစ်တယ်ဖြစ်ပြက်ကပါသက်စာရှုလိုက်တဲ့ညာကအဲ့လိုရှုလိုက်တဲ့တကြမလို့မချင်မနှက်ဘူးဟောမဆဲရမနေနိုင်ဘူးမတက်ရမနေနိုင်ဘူးမရရမနေနိုင်ဘူးမအော်ရမနေနိုင်တဲ့ဥပါဒဏ်လာအောင်မလားဆဲကိုဆဲမယ်ရက်ကိုရက်တက်ကိုတက်မယ်ဆိုတာကံကောလာအောင်မလားအော်ဒါပြန်ဥပါဒဏ်ကံနေဘာဖြစ်သွားလဲငြိမ့်သွားတယ်ဥပါဒဏ်ကံဆိုတဲ့အကြောင်းတရားမှငြိမ့်တော့โอ้โหบักตอกปริติวะเนี่ยบ่ผิดตัวอ่ะงี้อีตัวดาบ่ดาบิอุบารันกั่นงี้อีเด้สุดากะตมุติยีนิโรธอนิพพานันนะอุบารันกั่นบาทิสสารุจิเลจิเลจิเลอุบารันกั่นบาทิสสารุอะกูละตมุติยะทิสสาเลยบ่ผิดตัวอ่ะอะตมุติยะสุดะอาจารย์มาญิ้งไนดอตอกปริติวะสุดะอโจทุกข์ลาอ๋อมะล่ะอะอาจารย์ฉุ่ยเองดาชินชินเลยเว้ยเปียသောဟောလာရေအဲ့ကြတော့ဒေါသလေးကဖြစ်လဲဖြစ်တယ်ဒါကြောင့်ဥပါဒနိရောဓဟုတ်မလားဟေးနောက်ကညံလေးနဲ့လိုက်လိုက်တဲ့ဆင်အဲ့ဒီဥပါဒနဲ့ကံကဖြစ်ခွင့်မရှိဘဲနဲ့ကိုဘာဖြစ်နေတာတော့ချုံဖြစ်ခွင့်မရှိဘဲနဲ့အဲ့ဒါကိုအနုပါဒနိရောဓတဲ့စာလို့သုံးတော့အနုပါဒဖြစ်ခွင့်မရှိဘဲနဲ့နိရောဓဆိုတာလေချုံတာပဂတိအဖြစ်ငြိမ့်နေတာပေါ့ဗျာဘသူကမှလာပြီးဥပါဒံကငြိမ့်စေတည်းတကူနဲ့လာလို့ပြတာဟုတ်ရလားမဟုတ်ဘူးဗျခန္ဓာပေါ်ဘာရောက်သွားလို့
อ่าเดี๋ยวจะปล่อยอะไรกี่เลต้าก็อุปาทานนี่ดอกดาพี่บีเบียดาอ๋ออุปาทานกันอ่ะพี่คุณไม่ใช่แบบนี้ยิ่งนี่ดาตัวบอกอะไรอ๋อเจ้ายิ่งเนาะจูเล่ยิ่งน่ะเจ้าชุดดอกจูเล่ชุดดาบอ๋ออารมณ์เขาบอกอะไรอ่ะเจ้าอ๋อดอกดาลีบอกละมันจะนั่นเด็ดดอกดาลีบไปพี่เบียอ๋อกูเบียมาเลยดาตัดดาลีบไปพี่เบียอ๋อตุ้มยาอุเบียมาสกาลูเล่ โอเสียดาเดดีไปพี่เบี้ยโอ้กองจังตีละกองจังตุ้มยาโก้เบี้ยมาเลยสิลีเข้ามาเลยถ้าปุ๊ดูสิแม่เบี้ยมาบอกลาบอกลาอ่ะบอกยังนกับบ้านอะไรไม่รู้เอ้ยถ้าเรื่องมาลูกเบี้ยตุ้มยาโก้เบี้ยมาเบี้ยมาเช่นเนี้ยสิตุ้มยาโก้เบี้ยมาเบี้ยมาลูเร่สิเอร่ากูอาเซียนยี่มีปารีเนี่ยเบี้ยเออโอเสียดาเดดีปารีดีเลยโอเสียดาเดดีไปดูอ่ะบอกยังมาบอกลาอ่ะมันน้องมาบอกยังมันน้องมาชุ ใช่เนาะถ้าเป็นกุ๊กกุ๊กอับยี่ดีงกุ๊กกุ๊กอับยี่ดีเนี่ยใช่ตัดราดีดีตุ้มยาโก้อับยี่ดีงตุ้มยาโก้อับยี่ดีเนี่ยใช่โอเสียดาดีใช่เนาะแต่เบ็ดดีลีดาบอบอบมาบอมันเอามาบอยเองเฮ้ยชุดอะไรกันจ้ะถอดอะไรกันอับยี่ชุดอะไรยังไงเอ้ตัวพี่เล็บยี่เด็ดพี่เล็บยี่เด็ดพี่เบี้ยกับบาเดสะอ๋อไม่ใช่ดอกบาลาหรือชุดอะไรยังเล็กอ่ะอ๋อนั่นอุบารังกันนี่ไรดีล่ะ อุบารังกันนี่ยิ่งอีตัวละก็ตมุริยาเดสะตมุริยามันยิ่งบอกตัวก็บริดีวารีลาอุ้มละอ๋อส่วนยิ่งจิปุส่วนยิ่งงูส่วนยิ่งอาเมฆามียันนั่นเลยพี่จิ้งชงเป็นเลี้ยงชาวจิ้งอาซาบ้าพี่จิ้งเอเยพี่จิ้งสุดอาลุงบับพี่ตัวไปแล้วอะไรอาลุงยิ่งอีตัวละตัวบริกาหนีตัวละเดสะอะไรยิ่งอีหนีเลยตัวบริกูไปบาลุกขอละเลยไหนบ้างบาลุกขอละเลยอะไรยิ่งอีเลยยาดากูไปดูด้วยละ แกถ้าว่ายาตรงสกาวไปเปล่าอะไรบาปดูเรียรู้กูได้ดูเรียรู้บ่ดูเรียรู้มาลูกกูได้ดูเรียรู้กูได้ชูลูกกูได้ดูเรียลีเป็นสัตว์เวรีดาบ่เวนยูฮีเป็นสัตว์เนี่ยอดีตเวนยูฮีกูขันดาปอลาร์กิลิดาวกูได้ยิ่งตันในมาดัลเลียเวรีดาบ่ยิ่งอีเรกิลิดามายิ่งอีเรในปัญญายาดาว กูได้ตุ้ยตีขันสานัยตัวบ่าวอะไรทำไมในบ้านยาดาตุ้ยอังชาเด็กกิเลสธรรมยิ่งอีเด็ดตัวบ่ลีฮะตัวเราเข้าหนุ่ยเตมายาละล่ะเสียนดงยาแต่จังยกระดุยนิลลาเฮลโลกระใจตาลีลักษณ์ใจเด็ดโลกระลาลัยสังโอ้ตะกาลีมีโลกระมาลายเลยชุกามาปอลุกินชอบชอบจี ไอ้ทำไมสุกกระดิ่งมีอาปอลายลูเชนเลยโอ้ยกเกสุกันนายสุกกระดิ่งมีอาปอลาตัวเองเนี่ยตุปอลายทอดอะไรปอลายโอ้ชูชาลายทำไมกูไม่กูยาเลยฮะมันจะได้มันจะได้เสกดิ่งมิชโรบาลาทำไมไม่กูยาเลยมาวัดอะไรวัดอะไรเสกดิ่งมิชโรบาลาไม่กูพี่เลยอย่าตัวเองเนี่ยแหละไม่กูดุยสายเนี่ยแหละไม่กูดุยไอ้เนี่ยแหละไม่กูดุยอะไรเนี่ยแหละไม่กูดุยเอ้ยเนี่ยแหละไม่กูดุยอะไรเลยฮะสุกันปอลายปอลายน่ะนักกันยันลินเนี่ยไล่แม่เสียโอ้ก
ကိုယ်ကြီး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 ကိုယ
ကျန်တတ်မှုတွေအင်းငင်းသွားတယ်အဲ့ဒီငင်းအေးသွားတဲ့အတဘောလေးကိုဘာလို့ခေါ်တာလဲနိဗ္ဗာန်အဲ့ဒီနိဗ္ဗာန်အရာတာကိုဘယ်သူတွေ့တာလဲငါကိုယ်တိုင်ရှုလို့ကိုယ်တိုင်တွေ့တာပေါ့ဗျာဒါပေမဲ့ယောဂီကိုခဏခေါ်ပြတဲ့တရားနာမယ်ကဘာလဲလို့အော်တော်ပါသေးတယ်မှတ်မိသွားလို့ပါဗျာဒါတို့ပါဗျာဘာလဲလဲဟဲ့ ကဲဆရာတတ်မလားရှုနိုင်မလားအဲအဲ့လိုညင်းအေးမှုတွေခဏညင်းအေးမှုတွေအချိန်ချင်းရလာရင်ရောက်လို့အမြဲတမ်းညင်းအေးမှုတွေပေါ်လာလိမ့်မယ်အမြဲတမ်းညင်းအေးမှုတွေရလာရင်နောက်ကြတော့အပိတိုင်ညင်းအေးတဲ့ရတ္တယုကိုယ်တိုင်တွေ့သည့်ခံစားမှာပဲလို့ဆုံးပြရင်းနဲ့အချိန်ချင်းပေါ်လာတဲ့ခဏနေပါအချိန်ချင်းပေါ်လာတဲ့ကိရိတာရဲ့ညင်းအေးမှုရတ္တကိုယ်တိုင်တွေ့သည့်အောင်သွားရင်လာရင်နေရင်ထိုင်ရင်စားရင်
နိုင်စီသွားလို့တော်ကြအောင်ဆိုဗျာသာသုသာသုသာသု